الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد ကြီးညိုလေးစားအပ်တဲ့တဏ္ဍတော်ကရှင်သူတော်စင်အပေါင်းတို့ခင်ဗျာပြီးခဲ့တဲ့အပတ်ကဆူရာကဟတ်ရဲ့တဖ်ဆီရ်ကိုအစပြုတင်ပြခဲ့ပြီးပြီဖြစ်ပါတယ်လေးစားတဲ့သူတော်စင်အပေါင်းတို့ခင်ဗျာပြီးခဲ့တဲ့အပတ်တုန်းကဆူရာကဟတ်ရဲ့အစမှာအလ္လာဟ်ရှင်မြတ်ဟာအဆာဘီကဟတ်ရဲ့အကြောင်းကိုမပြောခင်မတင်ပြခင်ဤတန်းပြုသောအားဖြင့်ကျွန်တော်မြတ်ကုရ်အာန်ရဲ့မှန်ကန်မှုကျွန်တော်မြတ်ကုရ်အာန်ဟာလူသားတွေကိုသတိပေးဖို့အထူးသဖြင့်အလ္လာဟ်ရှင်မြတ်ကိုသားသမီးရှိတယ်လို့ဆွဆွဲနေတဲ့နစရာနီတွေယဟူဒီတွေကိုဒီကျမ်းမြတ်ကနေအလ္လာဟ်ရှင်သတိပေးဖို့ဆက်လက်ပြီးတော့ဒုနီယာလောကမှာရှိတဲ့အရာတွေအားလုံးဟာအလ္လာဟ်ရှင်အလ္လာဟ်ဆင်ထားတာဖြစ်ပြီးတော့အဲ့ဒီအရာတွေနဲ့လူသားတွေကိုစမ်းသပ်ဖို့ဒီအရာတွေအားလုံးဟာတနေ့ဘာမှမရှိတော့တဲ့ဟင်းလင်းပြင်ကြီးတဲမှာအားလုံးမြေကြီးအဖြစ်နဲ့ပြောင်းလဲသွားမဲ့အရာတွေဖြစ်တဲ့အကြောင်းကိုအလ္လာဟ်ရှင်ဥစွာတင်ပြသွားတာဖြစ်ပါတယ်လေးစားတဲ့သူတော်စင်အပေါင်းတို့ခင်ဗျာဒီတော့ဒီအာယတ်တီတွေကနေဘာသိရလဲဆိုရင်ဒုနီယာလောကမှာရှိနေတဲ့အရာတွေဒါတွေအားလုံးကိုအလ္လာဟ်ရှင်အလ္လာဟ်ဆင်ထားတယ်အလ္လာဟ်ဆင်ရတဲ့ရည်ရွယ်ချက်ကလည်းဘာလဲဒုနီယာမှာရှိတဲ့လူသားတွေကိုစမ်းသပ်ဖို့အတွက်ပဲတော့ကြည့်လိုက်တဲ့အခါကျတော့အင်မတန်လှတာတွေ့ရတယ်အင်မတန်စိတ်ဝင်စားတာတွေတွေ့ရတယ်အင်မတန်ဆွေးဆောင်မှုရှိတဲ့အရာတွေတွေ့ရသို့ပေမဲ့အလ္လာဟ်ရှင်မြတ်ကအဲ့ဒီလှပမှုတွေစိတ်ဝင်စားစရာတွေဆွေးဆောင်မှုရှိတဲ့အရာတွေကိုပြထားပြီးတော့လူသားကိုစမ်းသပ်တယ်အဲ့ဒီဘက်ကိုရောက်သွားလားအလ္လာဟ်ဘက်ကိုရောက်လာလားလေးစားအတဲ့သူတော်နဲ့ပေါင်းလို့ခင်ဗျာဒီတော့အလ္လာဟ်ရှင်မြတ်ကဒုနီယာမှာဒီဂုဏတွေကိုအလ္လာဟ်ထားတာနော်တစ်ဖက်ကနေအလ္လာဟ်ရှင်လူသားကိုစမ်းသပ်တယ်ဒီဂုဏတွေကိုတွေးပြီးတော့အဲ့ဒီဂုဏဘက်ကိုရောက်သွားလားဒီဂုဏတွေကိုတွေးပြီးတော့အလ္လာဟ်ကြောက်စိတ်နဲ့ရှောင်ကျဉ်လိုက်လားလေးစားအတဲ့သူတော်နဲ့ပေါင်းလို့ခင်ဗျာဒါကြောင့်တစ်ခါကြာရင်ကျွန်တော်တို့တွေးမိလိုက်ဟာလူတစ်ယောက်သူ့ဟာဘာမှလည်းမဟုတ်နော်အင်တာမလည်းဘာသာရေးမရှိဘူးသို့ပေမဲ့လည်းအလ္လာဟ်ရှင်သူ့ကိုအများကြီးပေးထားတယ်ဘာဖြစ်လို့လဲမသိဘူးအဲ့ဒီအခါအလ္လာဟ်ရှင်ဒီအာယတ်တွေကနေအဖြေပေးထားတယ်အလ္လာဟ်သူ့ကိုစမ်းသပ်ဖို့ပေးထားတာဒါတွေကိုမြင်ပြီးတဲ့နောက်ဒါတွေကိုခံစားရပြီးစံစားရပြီးတဲ့နောက်သူအလ္လာဟ်ကိုသိလားအဲ့ဒီရဲ့အနောက်ကိုလိုက်သွားလားလေးစားအတဲ့သူတော်တွေအပေါင်းတို့ခင်ဗျာဒီအကြောင်းအရာတွေကိုအလ္လာဟ်ရှင်တင်ပြပြီးတဲ့နောက်မှာအလ္လာဟ်ရှင်အဆာဘီကဟတ်ရဲ့အကြောင်းကိုစပြီးတော့တင်ပြတယ်အမ်ဟဆီဘတာအသင်တို့ထင်မြင်ခဲ့ပါသလားအန်နာမုတ်ချမလွယ်အဆဟာဘလ်ကာဖီအဆာဘီကဟတ်နဲ့ဝရရကီမ်အဆာဘီရကီမ်တို့ဟာဝကာနူမင်အာယာတီနာအဂျဘာအလ္လာဟ်ရှင်မြတ်ရဲ့တတ်သိလက္ခဏာတော်တွေကအဂျဘာအင်မတန်မှအော်ဩစရာကောင်းတဲ့တတ်သိလက္ခဏာတွေဖြစ်ခဲ့တယ်ဆိုတာကိုအသင်တို့ထင်မြင်ခဲ့သလားလေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဒီအာယတ်မှာအလ္လာဟ်ရှင်အုပ်စုနှစ်စုရဲ့နာမည်ကိုကိုင်တစုကအဆဟာဘီကဟတ်နောက်တစ်အုပ်စုကအဆဟာဘီရကီမ်အဆဟာဘီကဟတ်ကတော့ကျွန်တော်တို့သိတယ်ကဟတ်ဆိုတဲ့လှိုင်ကူကြီးထဲမှာပုံအောင်ခဲ့ကြတဲ့လူလင်တတိုက်နဲ့ခွေးတကောင်ကိုစုပေါင်းပြီးတော့အဆဟာဘီကဟတ်လို့ခေါ်တယ်အဆဟာဘီကဟတ်ဒီမိမိတို့ရဲ့အီမန်ကိုထိမ့်သိမ့်ဖို့အတွက်ဘယင်ဆိုးရဲ့အန်တရာကနေပြီးတော့ရှောင်ရှားဖို့အတွက်လှိုင်ကူထဲမှာသွားပြီးတော့ခိုးအောင်ခဲ့ကြတယ်ဒီအုပ်စုဒီအဆဟာဘီကဟတ်အလ္လာဟ်ရှင်ဒီအဆဟာဘီကဟတ်နဲ့တွဲပြီးတော့နောက်တစ်အုပ်စုတင်ပြတယ်ဝရရကီမ်အဆဟာဘီရကီမ်အဆဟာဘီရကီမ်ဆိုတာကဘယ်သူကိုပြောတာလဲဒါနဲ့ပတ်သက်ပြီးတဖ်ဆီရ်ပညာရှင်တွေအမျိုးမျိုးတင်ပြတချို့ပညာရှင်တွေကတင်ပြတယ်အဆဟာဘီရကီမ်ဆိုတာလေအဆဟာဘီကဟတ်ကိုပဲပြောတာရကီမ်ဆိုတာကအဲ့ဒီမြို့ရဲ့နာမည်အဲ့ဒီလူလင်နေနေတဲ့မြို့ရဲ့နာမည်ဖြစ်တယ်ဒါကြောင့်အဲ့ဒီလူလင်တွေကိုအဆဟာဘီရကီမ်လို့လည်းခေါ်တယ်တချို့တဖ်ဆီရ်ပညာရှင်တွေကတင်ပြတယ်အဆဟာဘီရကီမ်ဆိုတဲ့ရကီမ်ကအဲ့ဒီလိုင်ကူကြီးရှိတဲ့တောင်ရဲ့နာမည်ဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့ဒီလူလင်တွေကိုပဲဒီတောင်ကိုအစွဲပြုပြီးအဆဟာဘီရကီမ်လို့ခေါ်တယ်တချို့တဖ်ဆီရ်ပညာရှင်တွေကတင်ပြတယ်အဲ့ဒီလူလင်နေတဲ့တွေနဲ့အတူတွဲပြီးတော့ပါလာတဲ့ဒီခွေးလေးရဲ့နာမည်ကရကီမ်ဖြစ်အဲ့ဒီအတွက်ကြောင့်မို့လို့အလ္လာဟ်ရှင်အဆဟာဘီရကီမ်လို့သုံးနှုန်းလိုက်တာဖြစ်တယ်ဆိုပြီးတော့လေတင်ပြ
Lisa te turodin bound kimya. Di ashabi rakim sura bale surane patabi. Imam Bukhari gale Bukhari jama hadith tabu julare. Dagaro Turu Sansan Imam Bukhari ye usajaje. Imam Bukhari ga bapiole sunye. Ashabi kahab sura osu dazu. Ashabi rakim sura nauta osu dazu. Ashabi rakim ye phiyat dile titan tatashire. Ari achangu Imam Bukhari ga Bukhari chane ma hadith tabu julare. Takaga luge tong yaw shire. Ari lu tong yaw ka lan khiyi takhu ko twayin ne lama imatama suyore yadi uru ko chong yare muri le imatan te me ywa ni le libin mong dai ni le tai khat ni le yadi uru ka imatan suywa ni le di yadi uru ne shi khiyi le blo ma sat lo ma pwit do no di yadi uru ne lan bo ma ni me so yin le atat ante ye imatan ji ma la di do di khiyi twa 3 yaw ka tai min pi do ana ma shi de Taniya ma ponko bo so biro neya lai sha yin ne gu tagu ko twa biro twit do ari khayi twa 3 yaw ka ari gu de ma 3 yaw long win biro yadi uru soya mu ye ante ko shaung sha bo atwat gu de win bi ko aung lai gu de win bi de naw gu de yaw bi de naw kan ka le so jin do ba phit le so do libin mong dai ni tai yin ne taung bo ka ni imatan ji de chauk tong ji drong pyok ja la da Ari chow tonga guye awin takabao ko longwa pek tware. Diro di tong yaw ka aku gure yaw ni bi. Chow tong ji ka aku guye awin bao ko pek lai bi. Di apao ka ni be turu win la da. Turu pian try yin le di apao ka ni be try yaw. Aku ari apao ka longwa chow tong api ne pek ni do. Athe ma di tong yaw ka ba ma turu atwat atat shin siya lan taw ma myin do. Gure ma ba ma mashi bu. Ji le mashi bu. Asa taw le mashi bu. Mau me ni de. Di gure ma di atain sat ni yin naw 2 ရက် 3 ရက်တပတ်ဆိုရင် 3 ယောက်လုံးတည်သွားလေနော်ဒီကြောက်တုံးကြီးကိုဖေဖို့သူတို့ 3 ယောက်လုံးဝိုင်းတွန်းနေကြောက်တုံးကအင်မတန်ကြီးတဲ့ကြောက်တုံးနည်းနည်းလေးတောင်မှမရွေ့ဘူးနော်အဲ့ဒီအခါကျတော့ 3 ယောက်လုံးတိုင်းပင်တယ်နော်ငါတို့အတွက်နောက်ထပ်နီးလမ်းမရှိတော့နော်ကြောက်တုံးကြီးကိုလည်းငါတို့အင်အားနဲ့ငါတို့တွန်းလို့ရမှာမဟုတ်နော်ဒီပူထဲမှာပဲစက်နေရင်လည်းငါတို့တိတ်မကြခင်တည်သွားလိမ့်မယ်ဒီတော့ငါတို့ဒီလိုလုပ်ကြရအောင်နော်အလတ်စီမှာငါတို့ဒွါတောင်းမယ်တယောက်တစ်လှည့်စီဒွါတောင်းနော်ငါတို့ဘဝမှာငါတို့အလတ်အတွက်ဘာတွေလုပ်ပေးခဲ့ဘူးလဲဘာတွေလုပ်ခဲ့လဲအလတ်အတွက်နော်အဲ့ဒီဥစ္စာတွေကိုအလတ်ရဲ့ရှေ့တော်မှောက်မှာဖွင့်ပြောပြီးတော့ဒွါတောင်းမယ်အလတ်ဓာရီရဲ့အကြောင်းကံနဲ့ဒီကြောက်တုံးကြီးကိုရွေ့ပေးပါဆိုပြီးတော့အဲ့ဒီလိုနဲ့တယောက်ကစပြီးလက်ဖြန့်ပြီးဒွါတောင်းတယ်ရလာကျွန်တော်ရဲ့ဇင်ဒဂီမှာကျွန်တော်ဘေတော့ကဘာလုပ်ခဲ့ပါတယ်ဘေတော့ကဘေအီဘာဒတ်လုပ်ခဲ့ပါတယ်ဘေတော့ကဘေဂုနာကိုရှောင်ခဲ့ပါတယ်အဲ့ဒီလိုပြောပြီးအလ္လာဟ်ရဲ့ဓာရီကိုအကြောင်းခံပြီးတော့ဒီကြောက်တုံးကြီးကိုပြန်ပွင့်စီတော်မူပါဒွါတောင်းတဲ့အခါကျတော့အဲ့ဒီတယောက်ဒွါတောင်းနေတဲ့အချိန်မှာပဲကြောက်တုံးကနည်းနည်းလေးဟသွားတယ်ဒါပေမဲ့လူတယောက်တော့ထွက်လို့မရသေးဘူးနော်အဲ့ဒီလိုနဲ့ဒုတိယတယောက်ကထပ်ပြီးဒွါတောင်းတယ်သူလည်းသူ့ဘဝမှာနော်သူလုပ်ခဲ့တဲ့အီဘာဒတ်တွေသူရှောင်ကျင်ခဲ့တဲ့ဂုဏတွေနော်သူလုပ်ခဲ့တဲ့ကောင်းမှုတွေကိုပြောပြီးတော့အလ္လာဟ်ရဲ့ဓာရီကိုအကြောင်းခံပြီးဒီကြောက်တုံးကြီးကိုဖေရှားပြီးပါသူကထပ်လုပ်တော့အဲ့ဒီကြောက်တုံးကထပ်ပြီးတော့နည်းနည်းဟသွားတယ်ဒါပေမဲ့လူတကူထွက်ဖို့တော့မလွယ်သေးဘူးနော်ဒါပေမဲ့နည်းနည်းတော့ဟသွားပြီးတိတတ်အဲ့ဒီလိုနဲ့တတိယမြောက်တယောက်ကလည်းထပ်ပြီးသွားလုပ်တယ်နော်အများကြီးသူလည်းပြောတယ်သူ့ဘဝတက်တန်းမှာအလ္လာဟ်ကြောက်စိတ်နဲ့ဘာတွေရှောင်ခဲ့တာအလ္လာဟ်ချစ်စိတ်နဲ့ဘာတွေလုပ်ခဲ့တာဒါတွေကိုအကြောင်းခံပြီးတော့အလ္လာဟ်ဒီကြောက်တုံးကြီးပိတ်နေတာကိုဖေရှားပေးပါအဲ့ဒီလိုနဲ့တတိယမြောက်တယောက်လည်းသူကတောင်းလိုက်တော့ကြောက်တုံးကြီးပွင့်ထွက်သွားတယ်သူတို့လွတ်လက်ဂူတွေကနေအပြင်ကိုထွက်နိုင်သွားတယ်လွတ်မြောက်သွားတယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီအုပ်စုကိုအဆဟာဘီရကီမ်လို့ခေါ်တယ်ဆိုပြီးတော့လေImam Bukhari rahmatullah alayhi တခင်က Bukhari ကျမ်းမှာတင်ပြတယ်။လိစာတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာတော်များများ tafsir ပညာရှင်တွေက Rakim နဲ့ပတ်သက်ပြီးနောက်ထပ်ဖြစ်နိုင်ခြေတစ်ခုလည်းတင်ပြတယ်။ Rakim ဆိုတာ Markum ကနေလာတာ။ Markum ဆိုတာကဂမီးကြောက်စာတင်ထားခြင်းကိုခေါ်တယ်။ဒီတော့အဆာဘီကဟ်ဒီလူလင်တတိုင်းနဲ့ဒီခွေးလေးတကောင်ဟာဒီကူထဲမှာနှစ်ပေါင်းများစွာအိပ်ပျော်ပြီးတော့အခုအိယာကပြန်နိုးလာတယ်ကျွန်တော်ဟိုတနေ့ကဟိုတပတ်ကဝါကီယာတင်ပြခဲ့တဲ့အတိုင်း
နော်ဒီလူလင်တတိုက်ထဲကတယောက်ကိုသူတို့ကအပြင်မှာမုတ်သားဝယ်ဖို့ဆိုပြီးလွတ်လိုက်တယ်နော်အပြင်ရောက်တော့အားလုံးကထူးဆန်းနေတာတွေ့ပြီးတော့ဘယင်စီခေါ်သွားတယ်ဘယင်ကနေပြီးတော့အဲ့ဒီလူလင်ကိုစစ်ဆေးမေးမြန်းပြီးတော့သူတို့ခိုးအောင်ခဲ့တဲ့လှိုင်ကူကိုကြည့်မယ်ဆိုပြီးတော့ဘယင်နဲ့အုပ်စုလိုက်ကြီးကပြန်လိုက်လာတယ်အဲ့ဒီလှိုင်ကူလေးရောက်တော့ဒီလူလင်တတိုက်လုံးကိုအလရှင်ပြန်ပြီးတော့ရုပ်သိမ်းလိုက်တယ်နော်ဒီတော့အဲ့ဒီဘယင်နဲ့အဲ့ဒီအချိန်အဲ့ဒီခေတ်အခါမှာရှိတဲ့တိုင်းသူပြည်သားတွေကသူတို့မြောက်ဝါးထင်ထင်တွေ့ခဲ့ရတဲ့ဒီလူလင်တတိုက်နဲ့ဒီခွေးလေးတစ်ကောင်ရဲ့အင်မတန်ထူးဆန်းတဲ့ဖြစ်ရကြီးကိုအဲ့ဒီလှိုင်ကူရဲ့အဝမှာပဲသူတို့ဟာဂဗီးကြောက်စာမော်ကွန်ထိုးလိုက်ကြတယ်အဲ့တော့ဒီဂဗီးကြောက်စာတင်ထားတဲ့အုပ်စုဆိုပြီးတော့လေအစာဘီရကင်အတိတ်ပဲရတယ်ဒီနောက်ပိုင်းမှာဘယင်ကအဲ့ဒီလှိုင်ကူရဲ့အဝနာမှာပလီတလုံးဆောက်လိုက်တယ်ဆိုပြီးတော့လေလာရှိတယ်လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာအလရှင်ဆက်ပြီးတော့အမိတ်ရှိတယ်ကာနူမင်အာယာတီနာအဂျဘာဒီတော့ဒီအစာဘီကဟတ်ဒီဖြစ်ရကအလ္လာဟ်ရဲ့တတ်သိလက္ခဏာတော်တွေကအင်မတန်မှအံ့ဩစရာကောင်းတဲ့ထူးဆန်းတဲ့တတ်သိလက္ခဏာတော်တရက်ပဲဖြစ်တယ်လေးစားတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဆက်ပြီးတော့အလ္လာရှင်တင်ပြတယ်အစ်အဝလ်ဖီတီယာဒီလူငယ်အုပ်စုကအဝါသူတို့ခိုးအောင်ခဲ့ကြတယ်အီလလ်ကာဖီလှိုင်ကူထဲမှာဖကာလူလှိုင်ကူထဲရောက်တဲ့အခါသူတို့တွားတောင်းတယ်ရောဘနာအိုကျွန်တော်မျိုးတို့ရဲ့အရှင်အာတီနာမီလဒွန်ကာရဟမာအရှင်မြတ်ရဲ့ဘတ်တော်ကနေရာမတ်ဂယုနာတော်တွေကျွန်တော်မျိုးတို့ကိုချီးမြှင့်တော်မူပါချပေးတော်မူပါဝဟယီလနာကျွန်တော်မျိုးတို့အတွက်စီမံပေးတော်မူပါမင်အမရီနာရရှဒါဖြောင့်မတ်မှန်ကန်တဲ့ပုံစံဖြောင့်မတ်မှန်ကန်တဲ့လမ်းစဉ်အတိုင်းအလရှင်ကျွန်တော်မျိုးတို့ရဲ့အမှုကိစ္စကိုစီမံပေးတော်မူပါလေးစားအတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဒီလူနဲ့တတိုက်ကလှိုင်ကူလေးရောက်ပြီးတဲ့နောက်ပိုင်းမှာအလရှင်မက်စီမှာဒီတိုဟာကိုတောင်းတယ်အလရှင်ဒီတိုဟာကိုလက်ခံကဘူလ်ပြုတော်မူခဲ့လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဒီအာယတ်နာအာယတ်ကနေသင်္ကန်းစာယူစရာတိထိုက်တဲ့ကိစ္စတွေကဒီလူနဲ့တတိုက်ကသူတို့လှိုင်ကူထဲမှာခိုအောင်လိုက်ယုံနေတင်ပဲသူတို့မတင်းတိမ်လိုက်သူတို့အလတ်စီမှာတူဝါလဲလုပ်တယ်ဒါလေးပဲလိုအပ်တယ်နော်အလတ်စီမှာလဲတူဝါလုပ်ကြမယ်တူအားအင်မတန်မှကိုပဲအရေးပါတယ်အရေးကြီးတယ်နော်ဒုနီယာဒီအစဘာဖြစ်တယ်အကြောင်းကံတစ်ခုဖြစ်တယ်လှိုင်ကူမှာခိုအောင်လိုက်တာဒီဒါလွတ်မြောက်မှုအတွက်ဒုနီယာရဲ့အကြောင်းကံတို့ပေမဲ့အလတ်စီမှာလဲတောင်းခံရမယ်နော်လွတ်မြောက်အောင်အမှန်တကယ်စီစဉ်ပေးမဲ့အရှင်ဟာအလ္လာဟ်ရှင်မြတ်ဖြစ်ဒီတော့လှိုင်ကူတဲ့ခိုအောင်လိုက်တိုင်းလွတ်မြောက်ရှင်မလွတ်မြောက်မှာအလ္လာဟ်ရဲ့အကူအညီမပါဘဲနဲ့ဘာမှမဖြစ်နိုင်ဒီအတွက်ဒီလူလင်တတိုက်ကလှိုင်ကူတဲ့လေးရောက်တော့သူတို့အရင်ဆုံးပါလို့လေအလ္လာဟ်စီမှာတီးသွားတောင်းတယ်ရောဘနာအာတီနာမီလဒွန်ကရဟမာဝဟယီလနာမင်အမရီနာရရှဒါလေးစားအတဲ့သူတို့တဲ့ပေါင်းလို့ခင်ဗျာဒီတော့အခုနအဆာဘီရကင်ဆိုတဲ့အုပ်စုရဲ့ဖြစ်ရကလည်းဒီအတိုင်းပဲသူတို့တွေနောက်ဆုံးသူတို့ခွန်အားတွေနဲ့သူတို့ကြိုးစားကြည့်တယ်ဒီကြောက်တုံးကြီးကိုဖေရှားဖို့အတွက်ဘလို့မှလွန်မြောက်ဖို့နီးလမ်းမရှိတော့သူတို့နောက်ဆုံးအလတ်ရဲ့အရှိမလက်ဖြန့်လိုက်တယ်အလတ်ရဲ့အရှိမဒွါတောင်းလိုက်တယ်နော်အလတ်ရှင်အဲ့ဒီလိုလူတွေရဲ့သူအားနော်အင်မတန်မှကိုပဲခံစားနေရတဲ့နှလုံးသားအင်မတန်ကြည်ကွေးနေတဲ့နှလုံးသားကနေထွက်လာတဲ့ရှိုက်တန်ကိုအလ္လာဟ်ရှင်အင်တန်မကိုပဲလက်ခံတော်မူတယ်အလ္လာဟ်ရှင်ဟဒီသ်တော်တရားမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်အမိန့်ရှိတယ်မဇလူမ်ကကြွေးကြော်တဲ့မဇလူမ်ကရှိုက်တန်ဟာအလ္လာဟ်ရဲ့ထံကိုဘာအကအကွယ်ဘာပရဒါမှမရှိဘဲနဲ့တိုက်ရိုက်ရောက်တယ်လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ကျွန်တော်တို့အင်မတန်ခံစားနေရတဲ့အချိန်အင်မတန်တောကရောက်နေတဲ့အချိန်အင်မတန်ဝေဒနာတွေနဲ့ကြုံတွေ့နေရတဲ့အချိန်အဲ့ဒီအချိန်မှာအလ္လာဟ်စီမှာဒွါတောင်းပါအင်မတန်ခံစားပြီးတောင်းတဲ့ဒွါအလ္လာဟ်ရှင်အင်မတန်မှကိုပဲလင်းလင်းမြန်မြန်နဲ့တိတိရောက်ရောက်အလ္လာဟ်ရှင်လက်ခံကဘူလ်ပြုတော်မူတယ်လေးစားအတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာအလ္လာဟ်ဘလောက်တောင်လက်ခံကဘူလ်ပြုတော်မူတဲ့အရှင်လေတမန်တော်မူဆာအလိုင်ဟိစလမ်ကိုကာရွန်ကအင်မတန်ဒုက္ခပေးတယ်မဟုတ်မဟတ်တွေဆွဆွဲတယ်တမန်တော်မူဆာအလိုင်ဟိစလမ်နဲ့ပတ်သက်ပြီးသဘုတ်လေလွင့်နေလှုပ်တဲ့အခါကျတော့တမန်တော်မူဆာအလိုင်ဟိစလမ်အလ္လာဟ်စီမှာလျှောက်ထားတယ်ယာအလ္လာဟ်ဒီကာရွန်ကိုအလ္လာဟ်ရှင်အရေးယူပါ
ဒီတော့အလ္လာဟ်ရှင်မြတ်ကတမန်တော်မူဆာအလိုင်ဟ်ဆလမ်ကိုအလ္လာဟ်ဒီလိုအခွင့်အရေးပေးလိုက်တယ်မူဆာမင်းကြိုက်တဲ့ဘဒွါပေးအဲ့ဒီဘဒွါတိုင်းဒီကာရုန်ကိုငါအလ္လာဟ်ရှင်အရေးယူမယ်ဒီတော့မူဆာအလိုင်ဟ်ဆလမ်ကကာရုန်ကိုဘဒွါပေးတယ်ယာအလ္လာဟ်သူ့ကိုသူပိုင်တဲ့ပစ္စည်းတွေစီးစိမ်တွေအားလုံးကိုမီမြူလိုက်ပါစေမိကြီးတဲ့နစ်မြုပ်သွားပါစေဒီလိုဘဒွါပေးတယ်မူဆာအလိုင်ဟ်ဆလမ်ဘဒွါပေးတာနဲ့ချက်ချင်းမိကြီးအကွဲသွားတယ်ကာရုန်လည်းမိကြီးတဲ့နစ်မြုပ်သွားတယ်ကာရုန်ပိုင်တဲ့စီးစိမ်တွေအကုန်လုံးလည်းမိကြီးတဲ့နစ်မြုပ်သွားတယ်ကာရုန်ဘလောက်ချမ်းသာတယ်သူပိုင်တဲ့စီးစိမ်ခဏထားအဲ့ဒီစီးစိမ်တွေကိုခတ်ထားတဲ့တော့တွေကိုပဲသေဖို့အတွက်ကလောအုပ်စုလိုက်ကြည့်လို့အပ်တယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီလိုမူဆာအလိုင်ဟ်ဆလမ်ရဲ့ဘဒွါနဲ့ကာရုန်လည်းမြေမြိုပြီးသူစီးစိမ်တွေလည်းမြေမြိုပြီးဒီလိုနဲ့ကာရုန်မြေမြိုနေတဲ့အချိန်သူ့ရဲ့ခန္ဓာကိုယ်ကမြေကြီးတဲ့ကိုဝင်နေနဲ့ဒူးလောက်ရောက်တော့သူမူဆာအလိုင်ဟ်ဆလမ်ကိုလမ်းအော်ပြောတယ်မူဆာငါ့ကိုကယ်ပါအောင်ကွာမူဆာအလိုင်ဟ်ဆလမ်ကလည်းတော်တော်စိတ်ဆိုးတာနှီးမျိုးစုံနဲ့ဒုက္ခပေးတယ်မဟုတ်မတ်တွေဆွဲတယ်ဒီတော့မူဆာအလိုင်ဟ်ဆလမ်ကလည်းအင်မတန်မှဂျလာလီဖြစ်တယ်ဒေါသလည်းကြီးတယ်ဒီတော့မူဆာအလိုင်ဟ်ဆလမ်ကသူဒူးလောက်ရောက်နေတဲ့အချိန်သူလမ်းအော်ပြောတယ်မူဆာငါ့ကိုကယ်ပါအောင်မူဆာအလိုင်ဟ်ဆလမ်ဒေါသနဲ့မကယ်ဘူးကွာထပ်ပြီးမြေကြီးတွေကိုနစ်ဆန်းအဲ့လိုပြောတော့မြေကြီးကထပ်ပြီးသူ့ရဲ့ခန္ဓာကိုယ်ကိုဆွဲယူတယ်နော်အဲ့ဒီလိုနဲ့ရင်ပတ်လောက်ရောက်သွားတယ်မူဆာအလိုင်ဟ်ဆလမ်ကိုထပ်ပြီးတော့ပြောတယ်မူဆာငါ့ကိုကယ်ပါအောင်ကွာဒီတော့မူဆာအလိုင်ဟ်ဆလမ်ကလည်းဂျလာလီနော်မကယ်ဘူးကွာမြေကြီးကိုအမိတ်ပေးတယ်ထပ်ပြီးတော့အဲ့ဒီကာရုန်ကိုမြေကြီးနဲ့ဆွဲယူစမ်းနောက်ဆုံးကာရုန်ကတကူလုံးမြေကြီးနဲ့မြုပ်သွားတယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျအဲ့လိုနဲ့မြေကြီးနဲ့လုံးဝမြုပ်ပြီးတော့အလ္လာဟ်ရှင်မူဆာအလိုင်ဟ်ဆလမ်ကိုအမိတ်ရှိတယ်မူဆာဒီကာရုန်ကငါ့ကိုကယ်ပါအောင်မူဆာဆိုပြီးပြောနေတယ်အသင်မကယ်ခဲ့ဘူးအကယ်၍သူသာမူဆာအလိုင်ဟ်ဆလမ်စီမှာမတောင်းဘဲနဲ့အလ္လာဟ်စီမှာတိုက်ရိုက်အလ္လာဟ်ရဲ့ကျွန်တော်ကိုကယ်ပါအောင်လို့ပြောရင်ငါတကယ်သူ့ကိုကယ်လိုက်မှာလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျအလ္လာဟ်ဘလောက်ကျင်နာတဲ့အရှင်လဲအလ္လာဟ်ဘလောက်တနာတဲ့အရှင်လဲဒီလောက်ဆိုးသွမ်းတဲ့ကာရုန်ကိုတော်မှသူ့သာတောင်းခဲ့ရင်အလ္လာဟ်သူ့ကိုကယ်ဖို့အစဉ်သစ်ပဲလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျဒီတော့အင်တာမကိုပဲနာကျင်ကြည်ပွေခံစားနေရတဲ့အချိန်မှာအလ္လာဟ်စီမှာဒွါလုပ်ပါတော့ကိုယ်တိုင်းနဲ့ဒွါလုပ်ပါဒါပေမဲ့ဒီလိုလူတွေရဲ့ဒွါကိုလည်းကျွန်တော်တို့ကြောက်ပါကိုကြောက်အဲ့ဒီလူနာကျင်ကြည်ကွဲနေတယ်အဲ့ဒီလူရဲ့ရှိုက်တန်အဲ့ဒီလူရဲ့ငိုကြွေးတန်အလ္လာဟ်စီကိုဘာအတားအဆီးမှမရှိဘဲနဲ့ရောက်နေတယ်အဲ့ဒီလူကိုဘဒွါပေးလိုက်ရင်လည်းအဲ့ဒီဘဒွါကိုအလ္လာဟ်ရှင်လက်ခံလိုက်လိမ့်မယ်လေးစားတဲ့သူတို့တဲ့ပေါင်းလို့ခင်ဗျာဒီတော့ကိုကြောက်ဘယ်သူမှမခံစားရပါစေနဲ့ကိုကြောက်ဘယ်သူမှမနာကျင်ရပါစေနဲ့လေးစားတဲ့သူတို့တဲ့ပေါင်းလို့ခင်ဗျာကျွန်တော်တို့ရဲ့နော်ဆိုင်နေအိမ်တွေမှာအလုသမားတွေရှိတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ဝါဖာဖြစ်ခံဒီမှာနှစ်ချက်တမန်တော်မှာခဲ့တစ်ချက်ကဆွလတ်နောက်တစ်ချက်ကလက်အောက်ငယ်သားတွေကိုကျင်နာဖို့တနာဖို့သူတို့ရဲ့အခွင့်အရေးကိုအပြည့်အဝပေးဖို့ဒီနှစ်ချက်တမန်တော်မှာခဲ့နှစ်ချက်လုံးအင်မတန်အရေးကြီးလို့တမန်တော်မှာခဲ့မှားတော်မှာတမန်တော်ရဲ့နောက်ဆုံးအသက်ထွက်ခံဒီမှာတမန်တော်မှာခဲ့တာဒီနှစ်ချက်တစ်ချက်ကဆွလတ်နမတ်အင်မတန်အရေးကြီးတယ်နောက်တစ်ချက်ကပါလေလက်အောက်ငယ်သားတွေကိုသူတို့ရဲ့အခွင့်အရေးအပြည့်အဝပေးဖို့အင်မတန်အရေးကြီးတယ်ဒီနှစ်ချက်လုံးအင်မတန်အရေးကြီးတယ်ဒီနှစ်ချက်လုံးကိုကျွန်တော်တို့လိုက်နာရနော်ကျွန်တော်နမတ်တော့ဖတ်ပါရဲ့သူ့မိမအိမ်မှာရှိတဲ့အိမ်ပေါ်အခိုင်းစီကိုနှိပ်စက်နော်ဆိုင်မှာရှိတဲ့အလုပ်သမားကိုအလုပ်တွေခိုင်းပြီးရင်လက်ကပေးတဲ့အခါသူ့ကိုလုပ်အားကရှင်းတဲ့အခါတွန့်တူနေမယ်ကတ်နေမယ်ဆိုလို့ရှိရင်ဘယ်လိုလုပ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာမနှက်ဖြန်ကျွန်တော်တို့တွေအားလုံးကမျှော်လင့်ထားကြတဲ့တမန်တော်မြတ်ဆလလာဟူအလိုင်ဆမ်ငါအတွက်ရှဖာအတ်လုပ်ပေးဖို့ငါတို့တွေအားလုံးအတွက်တမန်တော်ရှဖာအတ်လုပ်ပေးရမယ်တမန်တော်ရှဖာအတ်လုပ်ပေးမယ်ဆိုပြီးတော့မျှော်လင့်ထားကြတော့ငါအကယ်၍ငါတို့တွေဂုဏာတွေနဲ့ကွယ်လွန်သွားခဲ့ရင်တော့မှငါတို့ကိုမနှက်ဖြန်ကေယာမတ်နေ့ကျရင်တမန်တော်မြတ်ကြီးရှဖာအတ်လုပ်ပေးမှာပါဆိုတဲ့မျှော်လင့်ချက်လူတိုင်းမှာရှိတယ်ဒါပေမဲ့တမန်တော်အမိန့်ရှိထားတယ်မနှက်ဖြန်ကေယာမတ်နေ့ကျရင်ငါတမန်တော်ဟာဒီလိုလူတွေဘက်ကနေပြီးတော့ရှိနေလုပ်ပေးမယ်အဲ့ဒီလူတွေဟာဒုနီယာလုံးမှာတော့ကသူတို့ရဲ့အခွင့်အရေးတွေကိုသူတို့မရခဲ့ဘူးသူတို့ကိုမတရားတစ်ဖြစ်နှိပ်စက်ခဲ့တယ်မတရားတစ်ဖြစ်ခိုင်းခဲ့တယ်အဲ့ဒီမတရားလုပ်ခြင်းခံခဲ့ရတဲ့လူတွေဘက်ကနေငါကိုယ်တော်ရှိနေလုပ်ပြီးတော့အဲ့ဒီသူတို့ကိုမတရားလုပ်ခဲ့တဲ့သူတွေစီကနေငါကိုယ်တော်ပြန်တောင်းပေးမယ်
Lisa te through the Pound Kimia. Diro Manakan Kiamatni Chain, Tamanama Sallallahu Alayhi Stamga, Chanoru Zanida Yeshini, Ifine Labiro, Zanida, Aquini, Dunya Mama Pike Rago, Maria Akidatma, Tamano Kura and Chanorusi got Taume swinging. Well, Chanoru Suya. No, Chanoru Imashire, Amo Bakani, Tamano, Shini Lobiro, Ari Queen, Chanorusia, Tamano La Taume swinging. Chanoru Bulu, you only Taraga, Tamanosia, Shafa at Yabu. Tame Pitoraga, Tamanoga, Chanorusia, Payambiro Sawati, down in it, Ponga. These are the through the Ponu Kimia, that in Tamago Bay, Shaushatine, Chausia, Kaune, Ayapit, Taja Kuye, Alutuma, a kind say, Badugu Masu, Kaine Niamale, Ku Balok, Bile, Arilau Town, Kai. Tugo Bab Yobi Alutadale, Adio a time Tugo Alokai. No Alok Tare Chainoro Dada Lobia. Dame Kaine Chanjaro Arita Pubi Lokaine, Damabai. Tugo Alotaro a Dichayani Dichin Lobia. Kaine Chanjaro Naiguala Pukaimiro, mainly like the Loaga Shine Chanjaro, Yotare a teacher of Shimbide, Damabai. These are the two of them, Bound Kimia. The Ayat Na Ayat Gani Biro. Not a Tiara Takuga, Alashe Amishide, Ashabi Kahafka, Imtama Bube, Chiche, Aozia Kaune, Alaye Tati Lakanaro Pit. Alaye Imta Aozia Kaune, Tati Lakanaro, Amya Umyashi, Amya Umyagu Mashide. No Tamano Ibrahim Alaistamgu, Mibongani, Lumyo Sigere, Tati Lakana. Tamano Ibrahim Alaislam Gube. No Alashe Ismail Alaislam go Zavalo Kaimi Ariniyama Tune Asatu be like the Tati Lakana. Musa Alaislam go Fir Aune Shimpine chain. No Musa Alaislam ge Muiga Fir Tawiga Muifi Biro Fir Aunge Jadu Gari Alongo Anaya Ware Ditati Lakana. Bani Israel go Lambon Sanatwe Jigu Kanchau Biro Jijare Gani Lampo be like the Tati Lakana. Darile imita Oziari be. These are the two of them, Bound Kimia. Tamaramachi Sallallahu Alayhi Islam Gule, Allah Shin Kuni Gere, Imita Aozia Kaune, Allah Shimya, Tati Lakanari, Tabiro Shidire. Tamaramachi Sallallahu Alayhi Islam, Pijidat Lote chain. Tamanoe, a Shima, Kafiri, Wine Tare, Tamano Tolai, Tamanogo, Pambutra, Tubi met Tamano Totware, Miji Lataso Patambiro, Paduma Tamanogo, Mame Life. Tamanomechi Sallallahu Alayhi Wasallam ne Hadat Abu Bakr Siddiq take Sor line gure go yautare. Jonoro Haji Sor line go Trimure. No Imdamine Townji Tainaga line. Ari Sor line guma Abu Bakr Siddiq the Kene Tamanomechi Sallallahu Alayhi Wasallam. Don't yet titi need. Don't yet titi. Did line gure ma Ku Auniare a chain line guma Bama Machi, Chile Machi, Sazia Machi. Ari chain Abu Bakr Siddiq the King Bashi Lale Soro, G.S. Sala. To be met Tausia, Gile Mashi, Flying Suraga, Quimby Rema, Flying Bushida, no Arab Suraga, Kandaya, Ye Sharp, Ye Pore and Nangamo, I mean Toby, Ye Shalu, Trimamo. Now we don't pony are a chain Pusu did. Hiro Tamarama Sallallahu Alayhi Wasallam go Piopare, Puro Ayayi Sani. Tamano Pure, Lying Guye take to Arima Ye Shide, to you get. Hiro. Abu Bakr the King Tamaromechi, Ameshire, Dine Languye take to Hare. Toabireka, Arimat, Batuya Lesuro, Imatama Gube, no, Shiri, Turusas and Tautung Jari and Tranida go Totuya. You know, Ari Yego, Jubiro, Abu Bakr the King, Imatan Sala, Niro, Ayapaya, no tego, Bazatego, DJ, let us of Jubi tail like the Akacharo, Abu Bakr the King, Marusala Samgu, La Yobiare, Kuro, DJ. Imatan Tusane Gibe, Tashaji, the lot of Kebure, Dine Bama Masai, D.A. Daga, Piagita Pubi Chore, D.A. Yanga Nuta Pubiro, Puire, D.A. Amuina, Yemwe Taku Pubiro, no Imtama, Muibare Sure, Daru, Nanda Taku Pubiro, Muini. Hiro Tamaramechi, Sallallahu Alayhi Wasallam, Piopiare, Abu Bakr, Allah Shin, Jannat Ke. Ji Jannat ma Jannati Rego, Tai Chime Yigo, Allah Shin, Abu Bakr Atwadinia Malaviro Tapi like that. These are the two of them, Bound Kimia. Tea time at Tamaramachi, Sallallahu Alayhi Wasallam, ne Abu Bakr the King saw line Gurema Shini. Ari chain, no Makama Shide, Muslim Tiale, also like G, Tamanomiane, Abu Bakr the King on Laishara. Turuga in Awama Sauni, Tamano Trolamala, now so Tamano Trotware to Rumatilla. So is sign a Tolematola, a twin Wisharo, Tamano Mashiro. Mashiro Turu Tamano Tuare, Lanjauni go, like Share.
အဲ့လိုရှာရင်းနဲ့အုပ်စုလိုက်ကြီးအုပ်စုတစုမုရှရစ်တွေလက်မှာလဲဓာတ်တွေကင်ထားတယ်နော်အဲ့ဒီအုပ်စုကြီးကစောလိုင်ကူရဲ့အဝကိုရောက်လာတယ်ရောက်လာတဲ့အချိန်အလတ်ရှင်အပင်ကိုအမိတ်ပေးလိုက်တယ်လှိုင်ကူအဝမှာပေါက်စီအဲ့ဒီလှိုင်ကူရဲ့အဝမှာအပင်တစ်ပင်ပေါက်လာတယ်ရုတ်တရက်ကြီးနော်အလတ်ရှင်ပင်ကူကိုအမိတ်ပေးလိုက်တယ်လှိုင်ကူအဝမှာပင်ကူအိမ်ဆောက်လိုက်ပင်ကူတွေကလည်းလာပြီးတော့လှိုင်ကူအဝမှာပင်ကူအိမ်ဆောက်လိုက်တယ်အလတ်ရှင်ခူရီကိုအမိတ်ပေးလိုက်တယ်လှိုင်ကူရဲ့အပေါက်ဝမှာခူရီကိုလာပြီးတော့ထိုင်နေဒီတော့ခူရီကလည်းရောက်လာပြီးလှိုင်ကူအဝမှာသူတို့နေကြအဲ့ဒီအချိန်မှာပဲမုရှရစ်ထဲကတယောက်ကလှိုင်ကူရဲ့အဝကိုရောက်လာတယ်သူရောက်လာတဲ့နေရာနဲ့တမန်တော်မြတ်ကြီးရှိနေတဲ့နေရာနဲ့အတောင်40လောက်ပဲကွာတော့တယ်နော်ကိုင်း20လောက်ပဲကွာတော့တဲ့အတိုင်းအတာကိုရောက်သွားပြီနိလေးပဲတမန်တော်ရှိနေတာတမန်တော်ကလှိုင်ကူအတွင်းထဲမှာသူကလှိုင်ကူအပြင်မှာဒီတော့တမန်တော်ဆလောဆမ်ကိုသူလှိုင်ကူထဲဝင်လိုက်တာနဲ့သူတွေ့ဒါပေမဲ့လှိုင်ကူအဝရောက်တော့သူစဉ်းစားတယ်လှိုင်ကူရဲ့အပေါက်ဝမှာပင်းကူအိမ်နေကြီးပဲဒီတော့ဒီပင်းကူအိမ်နေရှိနေခြင်းကအထဲမှာလူတယောက်မှမရှိဘူးဆိုတဲ့လက္ခဏာအကယ်လူဝင်ထွက်နေတယ်ဆိုရင်ပင်းကူအိမ်ဘယ်လိုလုပ်အဝမှာရှိမလဲနော်ဒီတော့အထဲကလည်းသူမမြင်ရဘူးအဝမှာအပင်တစ်ပင်ကပေါက်နေတယ်ဒီတော့အပြင်မှာခိုးရီကလည်းကျက်စားနေတော့သူ့အတွက်ပိုပြီးယုံကြည်သွားတယ်အတွင်းထဲမှာလူမရှိနိုင်ဘူးဒီတော့သူကလှိုင်ကူအတွင်းထဲမဝင်ဘဲနဲ့ချက်ချင်းပြန်ထွက်လာလိုက်တယ်နော်အဲ့လိုနဲ့သူ့အုပ်စုကိုသူလမ်းអော်ပြောတယ်ဒီလှိုင်ကူထဲမှာတော့ဘယ်သူမှမရှိနိုင်ဘူးနော်လှိုင်ကူရဲ့အဝမှာပင်းကူအိမ်လေးဖြစ်နေတယ်နော်အပြင်မှာခိုးရီလည်းကျက်စားနေကြတယ်အဲ့လိုပြောပြီးတော့သူသွားလိုက်တယ်အဲ့ဒီအတန်အထဲထဲကနေတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့အဘူဘကာဆစ်ဒစ်တခင်ကြားတယ်လိစာအတိတ်သူတို့တဲ့ပေါင်းလို့ခင်ဗျာဒါလေးအင်မတန်မှအံ့ဩစရာကောင်းတယ်ကြီးကျယ်တယ်အလ္လာဟ်ရှင်မြတ်ရဲ့တတိလက္ခဏာတော်တွေပဲဂဇဝါယီဘဒရ်မှာဘဒရ်စစ်ပွဲမှာတစ်ဖက်ကကာဖီမုရှရစ်ကအင်အား1000ဓာလန်လက်နဲ့အစုံအလီနဲ့အစီအနဲ့ကိုစီနဲ့ချီတက်လာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့ဆွာဘာတွေစီမှာဓာတ်စေချောင်းမပြည့်ဘူးအင်အားက300ကျော်ပဲရှိတယ်အဲ့ဒီအင်အား300စီးဖို့အတွက်အစီအင်းအကောင်80ပဲရှိတယ်တန်တဲ့အယောက်200ကျော်ကလမ်းလျှောက်ပြီးလိုက်ရတယ်နော်ဓာတ်ကစေချောင်းမပြည့်တော့ကျန်တဲ့သူတွေကဒုတ်တေတချို့ဆိုရင်တစ်ကိုင်းတွေကင်ပြီးတော့စစ်တိုက်ဖို့လာနော်ပုံစံအားဖြင့်ကြီးလိုက်ရင်တော့ဘလို့မှကာဖီမုရှရစ်အုပ်စုကိုရှင်းနိုင်စရာကိုမကြည့်ဘူးအဲ့ဒီလိုနဲ့နောက်တစ်ရက်စစ်ပွဲဖြစ်တော့တစ်ဖက်မှာမုရှရစ်တွေကလည်းဓာတ်လန်လက်နက်အပြည့်စုံနဲ့နော်အစီအင်းကိုစီနဲ့ချီတက်ပြီးတော့အစင်းသစ်နေရာယူထားပြီဒီဘက်မှာ300ကျော်ဆွာပါလေးနဲ့ဓာတ်စေချောင်းမပြည့်တဲ့လက်နက်နဲ့အစီအင်းလေး80နဲ့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့ဆွာပါတွေအုပ်စုကြည့်နေတယ်အဲ့ဒီနေ့ညတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်မနက်လိုစစ်ပွဲဖြစ်တော့မယ်တာဂျွတ်အချိန်ထားပြီးတော့တမန်တော်သူဟာတောင်းတယ်အလ္လာဟူမ္မာအင်နီအန်ရှုဒူကအာဟဒကဝဝါဒကاللهم إن شئت لم يعبد بعد اليوم တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်အလ္လာဟ်ရှင်မှာဒူအာတောင်းတယ်ယအလ္လာအလ္လာဟ်ရှင်ကူညီပါအလ္လာဟ်ကဒီနေ့မကူညီဘူးဒီနေ့ကျွန်တော်တို့တွေအားလုံးကြသွားပြီဆိုလို့ရှိရင်မနက်ဖြန်ကနေစပြီးတော့အလ္လာဟ်ကိုဟစ်ချွေးမဲ့သူအလ္လာဟ်နာမည်တာတာမဲ့သူရှိတော့မှာမဟုတ်ဘူးနော်ဒီတိုင်းပဲအလ္လာဟ်ရှင်မြတ်ကဂရီတော်နော်အလ္လာဟ်ရှင်မြတ်ရဲ့ဂရိကိုအလ္လာဟ်ရှင်မြတ်ရဲ့နော်အကူအညီကိုကျွန်တော်မျိုးတောင်းခံပါတယ်တမန်တော်ဒီလိုသူကတောင်းတယ်ဒီတော့အဘူဘကာသခင်ဒီသူရဲ့အတန်လေးကိုကြားပြီးတော့ဟတ်ဘူကာယာရဆူလလာအိုအလ္လာဟ်ရဲ့ရဆူလ်တလောက်နဲ့လုံလောက်သွားပြီတမန်တော်ဒီလိုအင်တာမအလ္လာဟ်စီမှာပူတာတယ်အလ္လာဟ်အကူအညီပေးကိုပေးပါအလ္လာဟ်ဒီနေ့မပေးခဲ့ဘူးဆိုရင်မနှက်ဖြန်အလ္လာဟ်နာမည်တာတာမဲ့သူရှိတော့မှာမဟုတ်ဘူးမနှက်ဖြန်ဘယ်သူမှအလ္လာဟ်ကိုတာတာတော့မှာမဟုတ်ဘူးဒီလူအင်အားလေးဒီမွတ်စလမန်တွေအားလုံးကြသွားပြီဆိုရင်သွားပြီဒီတော့အဘူဘကာသခင်တမန်တော်ဆလောလ္လဟ်အလိုင်ဟိဝါဆလမ်ကိုရှောက်ထားတယ်ဖကဒအလ်ဟာတာအလာရဘ်ဘစ်ကိုရောရဲ့အရှင်စီမှာအဆုံးအစွန်ထိကိုကိုရောပူဇာပြီးသွားပြီကိုရောအတွက်ဒလောင်းနဲ့တွေမဲ့လုံလောက်သွားပြီတမန်တော်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ရဲ့ဒီတူအားအလ္လာဟ်ရှင်လက်ခံလိုက်တယ်အလ္လာဟ်ရှင်မိုးကောင်းကင်ကနေဖရစ်စတာတွေနဲ့အလ္လာဟ်ရှင်အကူအညီပေးခဲ့တယ်ဘဒရ်စစ်ပွဲမှာဘဒရ်စစ်ပွဲရဲ့အင်အားကဘာမှမဆိုင်ဘူးမုရှရစ်အုပ်စုနဲ့ဆွာပါတွေနဲ့ဒါပေမဲ့ထွက်လာတဲ့အဖြေရလဲအင်အားနဲ့ဘာမှမဆိုင်တဲ့အဖြေထွက်လာတဲ့မုရှရစ်အုပ်စုရဆက်ကြာရှုံးသွားတယ်တမန်တော်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့ဆွာပါတွေအောင်နိုင်မှုရရှိသွားတယ်ဒါဟာလေအင်တမကြီးကျယ်တဲ့အလ္လာဟ်ရှင်မြတ်ရဲ့တတိလက္ခဏာတော်တွေပဲလိစာအတိတ်သူတို့တဲ့အပေါင်းတို့ခင်ဗျာဆက်ပြီးတော့အလာမိတ်ရှိတယ်ဖတ်တော်ရဘနာ
ငါအလ္လာဟ်ရှင်မြတ်ဟာအဲ့ဒီလူလင်ပြိုတွေရဲ့နားကိုတစိတ်ခတ်နှိပ်ပေးလိုက်တယ်အလာအာဇာနီဟင်အဲ့ဒီလူလင်ပြိုတွေရဲ့နားတွေကိုဖီလ်ကာဖီလှိုင်ကူထဲမှာစီနီနာအဒဒါနှစ်ပေါင်းများစွာကြာတဲ့အထိလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့လူတယောက်အိပ်ဖို့အတွက်ဒီနေ့ကျွန်တော်တို့ညအိပ်ပျော်ဖို့အတွက်အချက်နှစ်ချက်လိုအပ်တယ်တစ်ခုကမျက်လုံးပိတ်ကမယ်တစ်ခုကနားပိတ်ကနော်လူတယောက်မျက်လုံးဖွင့်ပြီးဘယ်သူမှအိပ်လို့မရဘူးမျက်လုံးပိတ်ပြီးပဲအိပ်လို့ရတယ်နော်မျက်လုံးကတော့ကျွန်တော်တို့ပိတ်လို့ဖွင့်လို့ကိုယ့်ကိုလှုပ်လို့ရတာမျက်လုံးဖွင့်တယ်မျက်လုံးပိတ်တယ်လှုပ်လို့ရဒါပေမဲ့နားဖွင့်တာပိတ်တာကြတော့ကျွန်တော်တို့ကိုယ့်ကိုလှုပ်လို့မရနော်ကျွန်တော်တို့အိတ်ငိုက်လာပြီဆိုလို့ရှိရင်နော်အလဘက်ကနေ automatic နားကနေပရဒါတစ်ခုပြတ်သွားတယ်အဲ့ဒီအကာအကွယ်တစ်ခုနားထဲမှာအလိုလိုဖြစ်သွားပြီးတော့အဲ့ဒီအကာအကွယ်ကြောင့်ကျွန်တော်တို့နှစ်ချက်ချက်အိပ်ပျော်သွားတယ်နော်အဲ့ဒါကြောင့်မလို့အခုထိုင်နေတဲ့အချိန်နိုးကြနေတဲ့အချိန်လူတယောက်ဘေးနားနေလာခေါ်ဟာဘိုက်ကျွန်တော်ချက်ချင်းလေးကြည့်တော့ဘယ်သူခေါ်လာလဲအိတ်နေတဲ့သူဘေးနားမှာသွားပြီးတော့ဘိုက်ဆိုရင် तू ကြားမှာမဟုတ်ဘာကြောင့်လဲဒီအတန်ပဲနိုးနေတဲ့အချိန်မှာကြားတယ်အိတ်နေတဲ့အချိန်မှာမကြားဘူးဘာကြောင့်လဲအိတ်နေတဲ့အချိန်အလတ်ဘက်ကနေနားကိုပရဒါတစ်ခုလုပ်ပေးလိုက်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒီပရဒါကြောင့်အိတ်နေတဲ့အချိန်အိတ်ဆက်နေတဲ့သူဟာသူ့ပတ်ဝန်းကျင်မှာရှိတဲ့တာမန်အတိုင်းတာထိအတန်ပလန်တွေကို तू မကြားရတော့ဒါပေမဲ့တိတ်ဆူညံလာပြီဆိုရင် तू ကြားရအဲ့ဒီတိတ်ဆူညံလာတဲ့အတန်ပလန်နဲ့ तू နိုးသွားမနဲ့နှိုးဆက်ပေးတယ်နှိုးတဲ့တင်းဆိုရင်အဲ့ဒါနိုးသွားပြီအင်မတန်ကျဲတဲ့အတန်မှ तू နိုးတယ်တိုးရုံအတန်လေးတွေနဲ့ तू မနိုးတော့သူ့နားထဲမှာအလ္လာဟ်ပရဒါထည့်ပေးလိုက်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ကျွန်တော်တို့ညအိတ်တယ်ညဆိုတာတိတ်ဆိတ်နေတဲ့အချိန်နော်အခုမနဲ့ညအိတ်တယ်မနဲ့လည်းပြရမထားနော်ဘယ်သူမှလည်းလာမနိုးဘယ်သူမှလာမနိုးရင်မနိုးပါသေးနဲ့ဒါပေမဲ့လူတယောက်လုံဝကျွံရော17စနစ်တနာရီလောက်ဆိုရင်ကျင်းတင်လို့မှာပဲမကြောက်လေအပြင်းမှာလူတွေတွာလာတဲ့စူညံတာတပြေးပြေးခြေလာရင်နဲ့သူ့နားထဲကိုဝင်လာပြီးနောက်ဆုံးသူနိုးသွားတယ်။အော်မိုးလင်းနေပါပြီကွာ။လိစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာ။ဒီတော့အလ္လာဟ်ရှင်မြတ်ကဒီအဆာဘီကဟပ်လိုင်ကူထဲမှာခိုးအောင်တဲ့ဒီလူလင်ငယ်တွေရဲ့နားမှာအလ္လာဟ်ဒီလိုပရဒါတည်ပေးလိုက်တယ်။အဲ့ဒီပရဒါဒီနှစ်ပေါင်း300ကျော်ထိအပြင်ရဲ့အတန်ပလန်ဘာမှမကြားဘဲနဲ့နှစ်ချက်အေးရေးကိုရရှိသွားခဲ့လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့သူတို့ကိုအဲ့ဒီအိတ်ရေးရဖို့လဲအလ္လာဟ်ရှင်စီမံပေးခဲ့လိုင်ကူထဲမှာဖြစ်နေတဲ့အပေါ်မှာအမှောက်နေတယ်နော်အလ္လာဟ်ရှိမှလဲအာယတ်မှာဆက်ပြီးအမိန့်ရှိတယ်အဲ့ဒီလိုင်ကူအတွင်းထဲကိုနေမထိုးအောင်လဲအလ္လာဟ်ရှင်နေရဲ့လမ်းကြောင်းကိုရိမ့်ပေးလိုက်နော်နေတိုင်းနေကဟိုဘက်ဒီဘက်ဖြတ်သွားတဲ့အခါလိုင်ကူအတွင်းထဲကိုနေမကြတော့အလင်းရောင်ကိုမခံစားရတော့မျက်လုံးကလည်းမပွင့်တော့နော်လူတယောက်တိုးထဲမှာသွားပြီးအိတ်ကြည့်နော်တိုးထဲမှာကွင်းပြင်ကြီးမှာသွားပြီးအိတ်နော်သူဖတ်ချက်အချိန်ကျင်းတင်နိုးတယ်ဘာကြောင့်လဲဖတ်ချက်အချိန်ဆိုရင်မိုးကောင်းကင်မှာအဖြူရောင်အလင်းလေးတစ်ခုပေါ်လာတယ်အဲ့ဒီအလင်းကသူ့မျက်လုံးထဲကိုထိပြီးအုံနောက်ထဲကိုရောက်သွားတယ်သူချက်ချင်းနိုးလာတယ်ဒီတိုင်းပဲကျွန်တော်တို့ညနော်အိမ်မှာအိတ်တယ်အိမ်ရဲ့အခန်းဥမာဖြစ်တိတ်မလုံးဂရင်းပေါက်တွေပါတွေပွင့်နေတယ်ဆိုရင်မနက်ညအိမ်နဲ့မနက်နေထွက်ပြီးနေအလင်းရောင်လေးမျက်လုံးထဲလာထိပြီဆိုတာနဲ့မျက်လုံးကနေတစ်စင်အုံနောက်ထဲရောက်ပြီးချက်ချင်းနိုးသွားတယ်ဒီတော့အလ္လာဟ်ရှင်မြတ်ကသူတို့ရဲ့မျက်လုံးတွေကိုလည်းအလင်းရောင်မရောက်အောင်ကာကွယ်ခဲ့သလိုသူတို့ရဲ့နားတွေကိုလည်းအတန်ပလန်တွေမရောက်အောင်အလ္လာဟ်ကာကွယ်ပေးထားတယ်အဲ့ဒီအတွက်သူတို့ဒီဟာအင်တန်နှစ်ချိုက်တဲ့အရေးနဲ့အတူအိပ်ပျော်သွားကြတယ်ဆက်ပြီးတော့အလ္လာဟ်မိတ်ရှိတယ်ဆုမ္မဘအသနာဟွန်ဒီနာအလမအယုလ်ဟစ်ဘိုင်နီအာဆွာလီမာလဘီဆူအမဒါနော်သူတို့နိုးလာတဲ့အချိန်ကြတော့အုပ်စုနှစ်စုကွဲနေတယ်သူတို့ဘလောက်အိပ်ပျော်သွားလဲဆိုတာနဲ့ပတ်သက်ပြီးသူတို့အချင်းချင်းထဲမှာပဲတယောက်တအုပ်စုကတစ်မျိုးဖြစ်တအုပ်စုကပြောတယ်ငါတို့တရက်လောက်အိပ်ပျော်သွားတယ်ထင်တယ်နောက်တအုပ်စုကပြောတယ်တရက်လောက်တော့မအိပ်ပျော်ပါဘူးနော်နေ့တစ်နေ့ရဲ့အစိပိုင်းတစ်ခုလောက်ပဲအိပ်ပျော်သွားတာအပြင်ရောက်တော့လေသူတို့ကလူတွေကိုပြောပြတယ်ကျွန်တော်တို့တိုင်ကိုထဲမှာခဏလေးအိပ်ပြီးလာတာလူတွေကဟာခင်ဗျားတို့အိပ်တာခဏမဟုတ်ခင်ဗျားတို့အိပ်တာကနှစ်ချီပြီးအိပ်ပျော်သွားကြတာသူတို့ရဲ့အိတ်ချင်းနဲ့ပတ်သက်ပြီးဘယ်သူမှရေတွက်လို့မနိုင်တော့အုပ်စုတွေကွဲသွားကြကုန်တယ်လေးစားအတက်သူတို့နဲ့ပေါင်းလို့ခင်ဗျာအလ္လာဟ်ရှင်ဆက်ပြီးတော့အမိန့်ရှိတယ်နဟနူနကုဆူဒီအဆာဘီကာအကြောင်းကိုအလိကအတင်တို့ကငါအလ္လာဟ်ရှင်ပြန်ပြီးတော့ပြောပြတယ်နဘအဟွမ်ဘီလ်ဟက်အမှန်တရားနဲ့အတူမှန်ကန်တိကျတဲ့အကြောင်းအရာကိုအလ္လာဟ်ပြန်ပြီးတော့ပြောပြအင်နဟွမ်ဖစ်ယတ်ွန်မုတ်ချမလွယ်ဖစ်ယတ်ွန်ဒီလူငယ်တွေဟာအာမနူဘီရဘ်ဘီဟင်သူတို့ရဲ့အရှင်မြတ်အပေါ်မှာသူတို့အီမန်ယူခဲ့တယ်
wazidnahum huda သူတို့ကိုအလ္လာဟ်ရှင်ဟီဒါယတ်ကိုစတတ်တဖို့ချင်းမြစ်ခဲ့ဒီစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီဆူရာမှာအလ္လာဟ်ရှင်ဖစ်တယာဆိုတဲ့စကားလုံးကိုအကောက်ကောက်သုံးတယ်ဖစ်တယာရဲ့အဓိပ္ပာယ်ဒီလူငယ်ကိုခေါ်တာကုရ်အာန်မှာအလ္လာဟ်ရှင်တမန်တော်အီဘရာဟင်အလိုင်ဟိစလမ်ရဲ့အကြောင်းကိုတင်ပြတော်လဲဖစ်တယာဆိုတဲ့စကားလုံးသုံးခဲ့တယ်ဖတ်တန်ယတ်ကုရုဘုံတမန်တော်ယူဆုဖ်အလိုင်ဟိစလမ်ရဲ့အကြောင်းမှာလဲဖတ်တန်ဆိုပြီးသုံးခဲ့တယ်မူဆာအလိုင်ဟိစလမ်ရဲ့ညီနောင်ယူရှာဘင်နူန်ရဲ့အကြောင်းမှာလဲဖတ်တန်ဆိုပြီးသုံးခဲ့တယ်ကုရ်အာန်မှာအလ္လာဟ်ရှင်လူငယ်ရဲ့အကြောင်းကိုပြောပြလူငယ်ရဲ့အခန်းကဏ္ဍအင်မတန်အရေးပါတယ်နော်ကိစ္စတစ်ခုပြုပြင်ပြောင်းလဲမှုတစ်ခုဖြစ်လာပြီဆိုရင်အဲ့ဒီအနောက်မှာလူငယ်ရဲ့ကြိုးပမ်းမှုရှိကိုရှိတယ်သာသနာနဲ့ပတ်သက်ပြီးလေလူတိုင်းမှာအရွယ်၃မျိုးရှိတယ်ခလေးလူငယ်လူရွယ်လူကြီးအဲ့ဒီထဲမှာအလုအဖြစ်ဆုံးကလူရွယ်ပဲနော်ခလေးတွေကိုဘလောက်ပဲဒီနေ့တင်ပေးဒါပေမဲ့ဒီခလေးတနေ့လူပြိုလူရွယ်အရွယ်ရောက်လာတဲ့အချိန်ကျရင် तू ဒီမရှိအာမခံလို့မရသေးဘူးဒါပေမဲ့ဒီလူပြိုလူရွယ်တယောက်ကိုဒီရှိလာအောင်ပလီတွေဆွဲခေါ်လာနိုင်ရင်တနေ့ तू ကြီးလာတဲ့အခါလုံးဝပကာတင်တာဖြစ်သွားလိမ့်မယ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ခလေးဘဝမှာမတ်တပ်ကကျိုးပန်းတယ်လူရွယ်ဘဝမှာဒါဝတ်ကကျိုးပန်းတယ်ဒီနှစ်ခုကျိုးပန်းနေဖို့အင်မတန်လိုအပ်မတ်တပ်တွေရှိနေတဲ့အပေါ်မှာခလေးတွေသာသနာပညာသင်ကြားဖြစ်ဒါဝတ်လုပ်ငန်းရှိနေတဲ့အပေါ်မှာလူရွယ်တွေဒင်းကိုသင်ယူဖြစ်တယ်နော်ဒီနှစ်ခုရှိနေတဲ့အပေါ်မှာဒီလူအုပ်စုကြီးလာတဲ့အခါမှာလေဒင်းရှိတဲ့လူကြီးတွေဖြစ်သွားတယ်လူကြီးကသူနဲ့အလုပ်ယူလို့မရတော့ဘူး။ဘာကြောင့်လဲသူလူကအသက်ကြီးသွားပြီ။သူ့မှာနော် push ပဲနိုင်တော့တယ် Josh မနိုင်တော့နော်လုံးဝမယ်ဆိုတဲ့အတိတော်ရှိတယ်ကိုယ်တိုင်မလုံနိုင်တော့အရွယ်ကြီးလာဒါကြောင့်အကြီးအကဲတွေပြောကြနောက်ကြွားနုံးကီ Josh ဘရိုကီ Hosh နော်လူငယ်တွေရဲ့လုတ်ချင်တဲ့ဆန္ဒလုတ်တဲ့အားနဲ့လူကြီးတွေရဲ့အုံတော်နှစ်ခုပေါင်းဆက်လိုက်မယ်ဆိုရင်ကိစ္စတစ်ခုကအောင်မြင်သွားလူကြီးတွေမှာကျတော့ဉာဏ်အမျှော်အမြင်နဲ့လမ်းညွှန်ချက်ကောင်းကောင်းနေရှိတယ်။ဒါပေမဲ့ကိုယ်တိုင်လှုပ်ဆိုတော့လူကြီးဖြစ်တဲ့အပေါ်မှာမလုပ်နိုင်ဘူး။လူငယ်တွေမှာကျတော့ဒီလောက်အတွေ့အကြုံနဲ့ဉာဏ်အမျှော်အမြင်မရှိဘူး။ဒါပေမဲ့လှုပ်ဆိုရင်သူတို့ကတကယ်လုံးမယ်။ဒီစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာ။ဒါကြောင့်လူငယ်လူရွယ်တွေဟာဒီနဲ့ဆက်နွယ်နေဖို့ပလီကိုရောက်နေဖို့အင်မတန်လိုအပ်တယ်။နော်ဒီနေ့ပလီတွေမှာကြီးလိုက်ရင်နမတ်လာဖတ်တဲ့သူတွေကြီးလိုက်ရင်10ယောက်မှာ6ယောက်9ယောက်လောက်ကလူကြီးတွေအသက်50အထက်တွေနော်အသက်30ဝန်းကျင်နေပဲရောက်နေလဲဆိုရင်ပလီမရောက်သေးဘူးအပြင်မှာအမှန်တကယ်သူတို့ရောက်လာရသူတို့ဒီနေ့ထိတွေ့သွားပြီးသူတို့ဒီနေ့ဒါဝတ်နဲ့ထိတွေ့သွားပြီးဆိုရင်မနှက်ဖြန်သူတို့ဥဆောင်နေလူတွေဖြစ်သွားလိမ့်ဒီနေ့သူတို့ကိုထိတွေ့အောင်မလုပ်ပေးနိုင်ဘူးဆိုရင်မနှက်ဖြန်သူတို့လူကြီးဖြစ်တော့မှပလီကိုနမတ်တစ်ချိန်ဖတ်ဖို့အတွက်ကိုယ်စပြီးတော့သင်ဖို့အတွက်သူတို့အဲ့တော့မှစပြီးရောက်လာလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာလူငယ်ရဲ့အခန်းကဏ္ဍအင်မတန်အရေးပါတယ်တမန်တော်ကြီးဆလလောလဟ်အလိုင်ဟိဝါဆလမ်အစ္စလာမ်ရဲ့ဒါဝတ်ကိုစပြီးပေးတဲ့အချိန်မှာလေတမန်တော်ကိုအင်မတန်အကူအညီပေးခဲ့တာလူငယ်တွေပဲတမန်တော်ကိုယ်တိုင်လည်းလူငယ်ပဲတမန်တော်အသက်40မှာနဗူဝတ်ပြတယ်40ဆိုတဲ့အရွယ်ဒါလူရွယ်ပဲတမန်တော်ဆလလောလဟ်ဆမ်ကိုအဓိကအကူအညီပေးခဲ့တဲ့အဘူဘကာတခင်အသက်38နှစ်အဲ့ဒီအချိန်မှာတော့ကအူမာတခင်အဘူဘကာတခင်ထပ်ကိုငယ်သေးတယ်ဥစမန်တခင်အဲ့ဒီထပ်ကိုပို့ပြီးငယ်သေးတယ်အလီတခင်ကတော့အငယ်ဆုံးပဲအလီတခင်လူမျိုးအခုမှလူရွယ်လေးပဲရှိသေးတယ်အစ္စလာမ်ကိုစပြီးတော့အီမန်စယူတဲ့အချိန်ဒီလူရွယ်တွေနဲ့တမန်တော်မြတ်ကြီးဆလလောလဟ်အလိုင်ဟိဝါဆလမ်လက်တွဲပြီးလုပ်ခဲ့တာအစ္စလာမ်အလောက်တိုးတက်သွားတယ်ထွန်းကားသွားတယ်လူရွယ်တွေရဲ့အခန်းကဏ္ဍအင်မတန်မှကိုပဲအရေးပါတဲ့အတွက်ကုရ်အာန်မှာအလ္လာဟ်ရှင်လူရွယ်တွေရဲ့အကြောင်းကိုတော်တော်များများနေရာမှာဦးစားပေးပြီးတော့တင်ပြလေးစားတဲ့သူတို့နဲ့ပေါင်းလို့ခင်ဗျာဆက်ပြီးတော့အလ္လာဟ်မေ့ရှိတယ်ဝါရောဘတ်တနာဒီလူနေနေဟာအလာကူလူဘီဟင်ဝါရဘတ်နာအလာကူလူဘီဟင်သူတို့ရဲ့နှလုံးသားတွေကိုအလ္လာဟ်ရှင်ခိုင်မာအောင်လုပ်ပေးလိုက်နှလုံးသားခိုင်မာသွားပြီနော်အစ်ကာမူသူတို့ပြန်ထလာတဲ့အချိန်မှာလဲဖကောလူသူတို့ပြောကြတယ်ရောဘူနာငါတို့ရဲ့အရှင်ဟာဒီလိုအရှင်ရောပုဆာမာဝါတီမူကောင်းကင်ကိုဖန်ဆင်းတဲ့အရှင်ဝလ်အာရဒ်မိပထဝီကိုဖန်ဆင်းတဲ့အရှင်လန်နဒရူမင်ဒူနီအီလာဟာငါတို့အရှင်ကလွဲပြီးတော့နောက်ဘသူကိုမှငါတို့နော်မတောင်းနိုင်ဘူးမအော်ခေါ်နိုင်ဘူးအကူကြီးမတောင်းနိုင်ဘူးလကဒ်ကုလနာအကိဒငါတို့အရှင်ကလွဲပြီးတော့တခြားအရာကိုတောင်းတခဲ့မယ်ဆိုရင်အီဒန်ရှတ်တော်ငါတို့လောက်ဆိုးတဲ့သူငါတို့လောက်လွန်ကျူးတဲ့သူနောက်ရှိတော့မှာမဟုတ်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာနှလုံးသားအင်မတန်မှကိုပဲယကင်အပြည့်ရှိတယ်ယကင်အင်မတန်အရေးပါတယ်လူတယောက်ရဲ့နှလုံးသားမှာသာသနာနဲ့ပတ်သက်ပြီးယကင်အပြည့်ရှိတယ်
နော်အဲ့ဒီအချိန်တုန်းကဒီလူငယ်တွေအီမန်ယူခဲ့တယ်လို့နောက်ထပ်အီမန်ရှင်တွေလည်းရှိတယ်သို့ပေမဲ့ကျန်တဲ့သူတွေကနော်ဘုရင်ရဲ့အမိန့်ပေါ်မှာ follow လိုက်တယ်ဘုရင်ရဲ့အမိန့်ပေါ်မှာရိုးထိုင်လိုက်ကြသို့ပေမဲ့ဒီလူငယ်တွေရဲ့စိတ်ဆန္ဒပြင်းပြငါတို့လုံးဝဘုရင်ရဲ့အမိန့်ကိုမနာခံနိုင်ဘူးငါတို့အရှင်ကိုပဲငါတို့ကိုးကွယ်မယ်ငါတို့အရှင်ကလွယ်ပြီးဘု து စီကိုမှငါတို့မသွားဘူးမကိုးကွယ်ဘူးအဲ့ဒီစိတ်နဲ့သူတို့ထွက်လာတယ်သူတို့ယကင်အပေါ်မှာအလ္လာဟ်ရှင်လက်ခံတာဖြစ်Hazrat Shaykhul Hind Maulana Mahmoodul Hasan Saab နဲ့ပတ်သက်ပြီးလာရှိတယ် Shaykhul Hind တခင်ကွေးလွန်သွားတယ်အိန္ဒိယရဲ့လွတ်လပ်ရေးအတွက်အင်မတန်ကြိုးပမ်းခဲ့ကိုလူရီတွေနဲ့အင်မတန်အတိုက်ခံလုပ်ခဲ့ကွေးလွန်တဲ့အချိန် Shaykhul Hind ကကျိုးရီဘိုက်တွေမှာအမာရွတ်တွေအမဲခွက်တွေဆိုတာအပြည့်ဖြစ်ဒီတော့အိမ်သူအိမ်သားတွေကိုမေးတယ်တပည့်တွေကဆရာကြီးရဲ့ဘိုက်တွေရောကျိုးတွေမှာကောအမာရွတ်တွေကြီးပဲတော့ဘာဖြစ်လို့ဒီအမာရွတ်တွေရှိတာလဲအိမ်သူအိမ်သားတွေကလည်းမပြောတော့ဆရာကြီးကရေပိုက်ချိုးရင်လည်းအမြဲတမ်းကိုတဝါနဲ့ပတ်ထားတော့အဲ့ဒါကိုသတိမထားမိဒီလိုနဲ့မေးနဲ့ဟာဇတ်မဒနီစီရောက်သွားတယ်ဟာဇတ်မဒနီကရှိုက်ကုလ်ဟင်ထောင်ချတဲ့အချိန်ရှိုက်ကုလ်အင်ကိုအစိုးရကအင်္ဂလိပ်ကထောင်ချတဲ့အချိန်ဟာဇတ်မဒနီကခိဒမတ်လုပ်ဖို့ဆရာနဲ့အတူထောင်ထဲကိုလိုက်သွားတယ်ထောင်ထဲရောက်သွားတော့မှဆရာကိုတခန့်တပည့်ကိုတခန့်တာဒီလိုရှိုက်ကုလ်ဟင်ကိုအင်္ဂလိပ်ကဘလို့နှိပ်စက်လဲဆိုရင်ခင်ဗျားကမွတ်စလင်တွေရဲ့ခေါင်းဆောင်ဖြစ်တယ်မွတ်စလင်တွေအများစုကခင်အောင်ကြည်ညိုတယ်ဒီလိုခင်ဗျားမွတ်စလင်တွေရဲ့အရှိမဒီလိုပြောပြီးကျွန်တော်ဟာအင်္ဂလိပ်နဲ့အတူတူပါပဲလို့ပြောပြီးနော်ရှိုက်ကုလ်ဟင်ကငါမပြောနိုင်မပြောရမလားဆိုပြီးတော့မီးအောက်ကနေပြီးတော့မီးသွေးကဲမီးခဲလေးတွေထားပြီးတော့ရှိုက်ကုလ်ဟင်ကိုအဲ့ဒီမှာကိုလှိမ့်ကိုင်းနော်အင်္ဂလိပ်ကပြောမလားရှိုက်ကုလ်ဟင်ကလည်းမပြောအဲ့ဒီလိုအဖြစ်ပြီးတယ်ပြီးအဲ့လိုအပြစ်တွေပေးတာကိုမော်လာနာဟာဇတ်မဒနီကကြည့်ပြီးမခံစားနိုင်ဘူးသူ့ဆရာဒီလိုဟာဇတ်မဒနီကရှိုက်ကုလ်ဟင်ကိုလှမ်းပြောတယ်ဆရာကြီးနော်ဖီကာပီနာရှင်နေပြောထားတာပဲအသက်နဲ့ရင်ဆိုင်လာရတဲ့အချိန်မှာနော်ငါပြောပြီးမယ်လို့ပြောလိုက်လို့ဘာမှဖြစ်မှာမဟုတ်တာဒီလိုရှိုက်ကုလ်ဟင်ကပြောတယ်ငါဟာဟာဇတ်ဘီလာလ်ရဲ့ရူဟာနီဘေတာပဲငါဟာဇတ်ဘီလာလ်ရဲ့ရူဟာနီဘေတာပဲငါရဲ့အသက်ကိုထုတ်ရင်ထုတ်လို့ရသွားမယ်ငါနှလုံးသားတွေကအီမန်ကိုထုတ်လို့ရမှာမဟုတ်လေးစားတဲ့သူတို့တွေပေါင်းလို့ခင်ဗျာဒီလိုယကင်ရှိတဲ့အပေါ်မှာအဲ့ဒီပုံကိုယ်တွေကိုအလ္လာဟ်ရှင်လမ်းဖွင့်ပေးလိုက်ဒီတော့အင်မတန်မှဖိနှိပ်မှုကနေကျွန်တော်တို့လွတ်မြောက်နိုင်ဖို့နှလုံးသားတွေကယကင်အပြည့်ရှိဖို့လိုအပ်နော်တောင်းယကင်လေးနဲ့ဆိုရင်ရောရောင်ပြီးတော့လိုက်မိသွားလိမ့်ယကင်အပြည့်ရှိမှကျွန်တော်တို့နော်အလ္လာဟ်ဘက်ကိုလှည့်နိုင်မယ်အလ္လာဟ်ဘက်ကိုလှည့်တာနဲ့အလ္လာဟ်ဘက်ကအကူအညီကလည်းအစဉ်သစ်လေးစားတဲ့သူတို့တွေပေါင်းလို့ခင်ဗျာဆက်ပြီးတော့အလ္လာဟ်အမိန့်ရှိတယ်ဒီလူငယ်တတိုက်ဟာအူလိုင်ကောမွန်တခဒူမင်ဒူနီဟီအာလီဟာဒီလူငယ်တတိုက်ကသူတို့အချင်းချင်းပြောကြတော့ကောမွန်တခဒူမင်ဒူနီဟီအာလီဟာတော့ငါတို့ရဲ့အမျိုးသားတွေကအလ္လာဟ်ကလွေပြီးတခြားရာကိုသူတို့ကိုးကွယ်နေကြလောက်လာရအတူနာအလီဟင်ဘီဆွန်တောနင်ဘိယင်သူတို့ကိုးကွယ်နေတဲ့အရာတွေနဲ့ပတ်သက်ပြီးထင်ရှားတဲ့သက်သေတွေသူတို့ဘာမှလည်းမပေးနိုင်ဘူးပြလည်းမပြနိုင်ဘူးဖမန်အစ္စလာမူမင်မနီတရာအလလာဟ်ကဒီဘာသူတို့လောက်ဆိုးတဲ့လိန်လေတဲ့သူတွေအလ္လာဟ်အပေါ်မှာလိန်လေတဲ့သူတွေနောက်ထပ်ရှိမှာမဟုတ်လေးစားအတဲသူတို့တဲ့ပေါင်းလို့ခင်ဗျာဒီတော့ဒီလူငယ်အုပ်စုကဘယင်ကဒီလိုအမိန့်ထုတ်လိုက်တော့ဘယင်အရှိသွားပြီးသူတို့သွားပြီးတော့ပြောတယ်ကျွန်တော်တို့ကတော့အလ္လာဟ်ရှင်မြတ်ကိုပဲကိုးကွယ်မှာအလ္လာဟ်တဘာရာကလည်းမှန်ကန်တဲ့အရှင်ဖြစ်အလ္လာဟ်ကိုပဲကိုးကွယ်မှာနော်ကျွန်တော်တို့ရဲ့အရှင်ဟာအလ္လာဟ်ရှင်အလ္လာဟ်သားလေးအကုန်လုံးကိုဖန်ဆင်းထားတာဒီရုပ်ထုတွေမှာဘာမှအစွမ်းအစမရှိဘူးပြောတဲ့အခါကျတော့ဘယင်ကသူတို့ကို3ရက်အချိန်ပေးလိုက်တယ်မင်းတို့3ရက်အတွင်းစဉ်းစားတချို့အဆိုတွေမှာ1ရက်ပဲအချိန်ပေးတယ်1ရက်အတွင်းစဉ်းစားမင်းတို့ရုပ်ထုကိုလက်ခံရင်လက်ခံလက်မခံရင်မင်းတို့ကိုတပ်ပြစ်နော်တချို့အဆိုတွေမှာသူတို့ကိုချက်ချင်းဒီလူငယ်တွေကတော်ယုံတန်ယုံလူငယ်တွေမဟုတ်ဒီဘရင်ရဲ့နန်းတော်အတိုင်းဝိုင်းကလူကြီးတွေရဲ့သားသမီးတွေကနန်းတော်တွေကအမှုတန်းတွေလည်းပါချက်ချင်းသူတို့ကိုဘရင်ကယာတူကနေပြုတ်ချပြီးတော့3ရက်အချိန်ပေးလိုက်တယ်3ရက်အတွင်းမင်းတို့ရုပ်ထုတွေကိုကိုးကွယ်ရင်ကိုးကွယ်မကိုးကွယ်ရင်မင်းတို့ကိုတတ်ပြစ်ဒီလူငယ်တွေကဘရင်ကိုတင်ပြတယ်ကျွန်တော်တို့ရဲ့ဖန်ဆင်းရှင်အမှန်ကန်တာဒီရုပ်ထုတွေကိုကိုးကွယ်ဖို့ဘာအထောက်အထားရှိဘရင်ကအဲ့ဒါလေအထောက်အထားလည်းမပေးနိုင်ဘူးရုပ်ထုနဲ့ပတ်သက်ပြီးရှင်းနဲ့မရှင်းပြနိုင်ဘူးနော်အလ္လာဟ်တဘာတွေကိုလည်းလက်မခောက်ဒါကိုဒီလူငယ်တွေကပြန်ပြီးတော့ပြောပြလေးစားသူတို့တဲ့အပေါင်းတို့ခင်ဗျာရှေ့ဆက်ပြီးတော့ဒီလူငယ်တွေနဲ့ပတ်သက်တဲ့အကြောင်းအရာကိုနောက်ထပ်ရှေ့မှာအာယတ်တော်တော်များများမှာအလ္လာဟ်ရှင်ဆက်လက်ပြီးတော့တင်ပြထားတယ်ဒီနေ့မှာဒီလောက်နဲ့ပဲရက်လိုက်မယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နိုင်တဲ့တောက်ဖစ်ဆွာချီးမြှင့်ပေးနာတော်မူပါစေအာမင်ဝါအာခိရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်
بسم الله الرحمن الرحيم الحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسوله سيدنا محمد وآله وأصحابه أجمعين اللهم إنا نسألك بأن نشهد أنك أنت الله لا إله إلا أنت الأحد الصمد الذي لم يلد ولم يولد ولم يكن له كفوا أحد ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية سمعنا وأطعنا غفرانك ربنا وإليك المصير والحمد لله رب العالمين.